쇼라이 세일 코바레 니다가 게임비네 엔두조마 니바레 게임비네 디던 심볼레 스노 이시로 프레다 티바레 게임비네 소비던 시디 밤이 오케 라그라만 니바레 저노 라진 정인가 디조 타인가리가 니비로 저노루 예지무리오 뺨미로 엉무이 딴따레레 보뮤네 저노루 뺨미로 꿰코레 저노 레벨 라비 프로비시네 오 간다레리 시도 저노 라진 ကျွန်တော်လာအောင်ချင်းဖြစ်ပါတယ်ကျွန်တော်ကျတော့ဒီကစ်ပေါ်ပိုင်းတော့ရတယ်ရော့ချင်းစုပါတယ်ဒါပေမဲ့အဲဒီမှာမစ်ပေါ်ကဒီယူရတန်စင်လေးနဲ့ကျူးလေးနဲ့ကျွန်တော်တို့အများရောက်ပါဘောင်းစားတယ်ပုံစံမျိုးလေးရှိပါတယ်အဲ့ဒါကျွန်တော်ကရင်ရရလဲဟိုဟာဒီပြိတ္တာတွေပေါ့နော်ဒီယူရတန်စင်လေးနဲ့နေချိုက်တဲ့အတွက်အဲ့ဒါကျွန်တော်တို့အဲ့ဒါနဲ့ပဲသူတို့လက်ပြောပြရချင်းဖြစ်တယ်
ကျွန်တော်ကိုယ်တိုင်ပဲဟိုရင်ဘွားမှာဆိုရင်ဒါပေမဲ့ကျွန်တော်ဆိုတာကတော့ဒီခေတ်ပေါ့ဗောဓမ္မကျွန်တော်ကိုယ်တိုင်ကိုယ်နိုင်ရတယ်ရအောင်လို့တုံးဖို့ပေးခဲ့တဲ့ဆရာသမားတွေလို့ပြောလို့ရပါတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်အမြင်ကြတော့ဒီကျွန်တော်ကလူငယ်ပိုင်းပေါ့လူငယ်ပိုင်းဆိုရင်မှဒီကျွန်တော်ကိုယ်တိုင်ပဲဟိုရင်ဘွားမှာဆိုရင်ဒါပေမဲ့ကျွန်တော်ဆိုတာကတော့ဒ
င်းရမယ်အနေထားရယ်နောက်ပြီးတော့အတိုင်းဝိုင်းရယ်ပတ်ဝန်းကျင်ရယ်ဆိုတာအများကြီးယူပါတယ်ဒီတော့ကျွန်တော်အဲ့ဒီအနေချက်လေးဒီကြောင့်ကျွန်တော်မဆူပြမဆူနိုင်တာဖြစ်ပါတယ်ကြိုလွှားမယ်ကြိုဖျက်မယ်ဟာလေးတွေကနည်းနည်းလေးဝေးတော့ကျွန်တော်ကရင်အမျိုးသားရဲ့ယဉ်ကျေးမှုပဲတစ်ပိုင်တစ်ပိုင်ထိမ့်သိမ်းသွားတဲ့အနေထားမျိုးရှိပါတယ်ကိုသုံးသပ်ရပါလေဘယ်အရာမဆူမတတ်ရင်မစပါပဲများပါအလုပ်တစ်ခုခုလုပ်တာကျွန်တော်မလုပ်တတ်မတန်ကားလို့ချင်းအောင်မြင်မှုအားနည်းမယ်နောက်ပြီးတော့အချိန်လည်းကုန်မယ်ချက်ချဘူးတာတော့ဒီအမွာတွေကစိတ်တော်တော်တူတယ်ပေါ့နော်ဟို music နဲ့ပတ်သက်ပြီးတော့ဖန်တီးခြင်းနဲ့ပေါ့နော်ပုံစံတွေရောတူတက်လာနိုင်ငံခြား music တွေလည်းကျွန်တော်လည်းပြန်လေ့လာတဲ့အခါမှာကျတော့ guitar part လည်းပါမယ် keyboard part လည်းပါမယ်ဆိုတော့ music မျိုးကျွန်တော်လည်းရှာပြီးတော့အကြခြင်းတူအောင်အဲ့လိုမျိုးကျွန်တော်ယူရတယ်ဥမာညှိယူတာညှိယူရတော့ဗျာဥမာဆိုdotree တို့လိုမျိုး on city တို့အဲ့လိုမျိုးအဲ့လိုမျိုးလေးပေါ့နော်တချင်းလေး category တို့အဲ့လိုမျိုး guitar pattern နဲ့ပါတယ်
keyboard pattern နဲ့ပါတယ်အဲ့လို pattern တွေပါတယ်ချင်းမျိုးကျွန်တော်တို့ညှိနှိုင်းမလားကျွန်တော်တို့အကြခြင်းတူအောင်လို့အဲ့လိုဟိုနိုင်ငံတကာ music ဟိုအားဖြင့်ကျွန်တော်တို့ညှိနှိုင်းလို့ရောက်ပါတယ်ကျွန်တော်တို့ကိုယ်ပိုင်ဖန်တီးမှုဘူးတော့သဘောကျဟုတ် copy ကောင်းတော့ကောင်းပါဒါပေမဲ့ copy ဒီရတာကျွန်တော်တို့တိတ်မကြဘူးလေဘာလို့လဲဆိုတော့ဒီများတည်တာဥစ္စာဒီများတည်တာပြီးတာဥစ္စာအရန်ကောင်းတယ်ကိုယ်ပြန်တည်တာမကောင်းတော့ဘူးသူကအရင်ကကျွန်တော်ကင်ပြီးနေမှာနေတဲ့အတွက်ကင်ရင်တချင်းတွေတော်တော်များတည်တယ်အဲ့ Nuclear Music Band အနေနဲ့ကင်ရင်တချင်းတွေအများကြီးတည်ဖြစ်ခဲ့တယ်ဖန်ကယ် Music နဲ့လည်းဖြစ်အောင်ကျွန်တော်တို့ပုံမှန်ချင်းတွေတော်တော်များတည်အခုလက်ရှိကျွန်တော်တို့ပြန်လာတဲ့ရန်ကုန်ပြန်လာတဲ့ထွက်မဲ့ခွေတွေကရေသွေးနောင်ကတယောက်ရှိတယ်အခုအိမ်မက်ဆုံရာ Season 2မှာဒီလက်နဲ့မယ်ရတဲ့February တရားဝင်တယ်။ Okay. And သူသူခွေလဲထွက်မယ်။ပြီးတော့ wine လေး wine လေးဆိုတာကအိမ်မက်ဆိုတာပါ။ညာတော့အဖြစ်ကျွန်တော်အိမ်မက်ဆိုတာဒီပမာဆိုလို့ဟောတာ။အဲကောင်းကောင်းလို့ iron ဈေးမှာမြင့်တို့ diffuse ဆိုတာကျွန်တော် session နေနဲ့တီးခဲ့တာ။ကောင်းကောင်းအဲ့ဒီမှာကျွန်တော် keyboard ဝင်တီးတယ်။အဲ diamond triangle music အနေနဲ့တော့မဟုတ်ဘူး။ triangle music band အနေနဲ့တော့မဟုတ်ဘူး။ဒါ apple လို့နာမည်ပေးတာ။အဲ band အနေနဲ့ကျွန်တော် session ဝင်တီးတယ်။ဒီပြုအခွေလဲကျွန်တော်တီးခဲ့တယ်။ဟုတ်ကဲ့။အဲကျွန်တော်ကီးဘုတ်အနေနဲ့ကျွန်တော်ဝင်တီးတာပြီးတော့မှကျွန်တော် triangle music ဖွဲ့တော့မှဒီကိုဒူဒူလို့ကိုဇဲနေလို့အဲအဲ့အဲ့အဲ့ပြန်ပါလာတော့ဗျာ။ကို show တွေပါလေကျတော့ triangle ကအဲကိုစူလေးတီးပေးပါလား။ကိုယူရလည်းပါလေ၊ကစ်ပေါ်လည်းပါလေ။နောက်ပြီးတော့အကပြေးလည်းပါလေ။မြန်မာလိုလည်းစကူပါလေ၊အင်္ဂလိပ်လိုလည်းစကူပါလေ။နောက်ပြီးတော့တိုင်းသားကရင်မျိုးသားရဲ့ဟိုဘာသာလို့လဲဆိုရဲဆိုတော့ပရိသတ်ကြီးကတအားကိုဟိုကျင်းနှံကြတယ်လို့ပါပဲနောက်ပြီးတော့အားပေးမှုကလည်းပဲကျွန်တော်တို့ဟိုဝန်းကူညီပေးတဲ့ဟိုကြီးအနေနဲ့လုံးဝမပါခဲ့တဲ့စေတနာအနေနဲ့လာပြီးတော့ကူညီပေးတဲ့သဘောဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဟိုအားရတယ်ပရိသတ်ကလည်းပဲဟိုကျင်းနှံတယ်ကျေးဇူးမဆန်တော့ညီချင်းမှုအဖွဲ့လိုပဲသူများမြင်နေကြတယ်အနုပညာရှင်တွေပေါ့နော်ဗေနျောက်လာပြီးဗေနျောက်လာပြီးတော့ဘသူတွေလဲဆိုတာအကြံဖြင့်တော့ပြောပြလို့ရပါတယ်ကျွန်တော်တို့ဒီကရင်ပြည်နယ်ကကျွန်တော်ရဲ့ဆိုအစီရဲ့နောက်ဆိုဆိုစိတ်ပုံရဲ့နတ်ဒီပုတ်ဝိုင်းဒီရန်ကုန်မှာဆိုလို့ရှိရင်ဟိုဆိုအချင်းနိုင်ရဲ့ဖြူဝေကျော်ဖြူဝေကျော်နောက်နောက်ကင်းမီခဲ့တို့ကဲအဆူလိုမီခဲ့ပေါ့နော်ပမာလိုနာမည်ကြီးတဲ့အဖမီလေးပါကျွန်တော်တို့ဘာကြောင့်လူသားဖြစ်ပြီးအနုပညာရဲ့အလုပ်ကိုလူရွေးရတယ်ဆိုတာလည်းပဲလေအကြောင်းရင်းရှိပါတယ်ကျွန်တော်ငငယ်တော့ကကြိုဖြတ်လာတဲ့မိသားကကျွန်တော်ကင်ပီနယ်မှာတအားစစ်ပစ်စံဖြစ်ပါတယ်အဲ့ဒီအချိန်တော့ကျွန်တော်တို့နောက်လို့မှာကျောင်းနေတဲ့အချိန်မှာကျွန်တော်တို့ကကျောင်းဝင်နေလို့ကြီးလိုက်တဲ့အခါကျတော့ကျွန်တော်လူသားအချင်းကြီးတွေပါဖြစ်လို့ချစ်ချင်းမေတ္တာမရှိကြတယ်လေငါကြီးလာလို့ရှိရင်ချစ်ချင်းမေတ္တာရှိအောင်ငါဘယ်လိုလုပ်ပေးရမလဲပေါ့ပေါ့နော်ခရယောင်းသွားတယ်။နောက်ပြီးခရခေါ်လာလို့ဘာလို့ကဘူတောင်ဝင်ကျင်းနဲ့သွားထိုင်ပြီးတော့နားထောင်လဲတောင်ဝင်ကျင်းလို့။ဒါပေမဲ့ဇက်ပွဲတွေကြတော့လူတွေကမဖိတ်မခေါ်ဘဲနဲ့ဓမ္မခပဲနဲ့ဟိုရွာရီသီးသီးကဝင်လာပြီးတော့လာထိုင်ကြည့်ကြတယ်ညလို့ပေါ့။အော်ကျွန်တော်ယင်နေမှာရွာတရွာသည်အစည်းဝေးထိုင်ဖို့မလာရင်ဘလောက်တန်ခမနေဆိုတာအဲ့ဒီမျိုးတန်ခပြီးမှလာကြလာတောင်းရှိလာကြအဲ့ဒီအနုပညာကန္နာကြတော့စိတ်ဝင်သစားနဲ့လာပြီးတော့ရဝေးရနီးဟိုတုံးမှာတော့လဲနေလာကြလေအဲ့တော့လာထိုင်ပြီးရညလုံးပေါ်ထိုင်ကြည့်တယ်ညညဆိုလဲညညသုံးညဆိုလဲသုံးညအဲ့မျိုးလာပြီးအကျွန်ုပ်လည်းပဲဒီလူတွေကျွန်တော်ပေးစားမယ်ကျွန်တော်တဖြည်းဖြည်းနဲ့အနုပညာနဲ့ပတ်သက်ပြီးတော့ချစ်ချင်းမေတ္တာကိုကျွန်တော်ဝင်ရခြင်းလို့ကျွန်တော်ရိုက်သွင်းနေတယ်အဲ့တော့ဒီလူတွေကျွန်တော်ရဲ့ချစ်ချင်းမေတ္တာကိုဟိုဒီသဘောတရားကိုရယူအောင်သူတို့ဘာတွေကြိုက်တယ်လဲအနုပညာနဲ့အပေးယူလုပ်မယ်ဆိုတဲ့စုံပြချင်းနဲ့ကျွန်တော်အနုပညာလေးဝင်ရချင်းဖြစ်တယ်။နောက်တစ်ခုကဟိုရှင်းလူကြီးတွေပြောရတယ်အဟောင်းကိုခံအောင်ပိုက်ပါအစ်စ်ကိုမြင်အောင်လိုက်ပါဆိုရဇက်ပေါ်လေးရှိတယ်လေခင်ရင်လူပြောရင်အလိနော်ဖုန်အပေါ့အဆောင်တော့လုံးအကလောက်ဆိုတာအောင်ခံပိုက်အစ်ကိုမြင်အောင်လိုက်အဲ့တော့ကျွန်တော်ယူရာထုံတန်းဒလိနဲ့ပတ်သက်တဲ့သူကမှအနုပညာနောက်ပြီးတော့အခြားရင်ကြီးမှုပေါ့ဟိုနောက်ပြီးတော့ခင်မြောင်းကဘာလည်းပဲတူးတင့်တူးတက်တူးကျွန်တော်တိုင်းသားတွေလည်းပဲ
ကျွန်တော်နိုင်ငံသားတွေလည်းပဲသူများနဲ့တန်းလူရည်လူဟိုတိုးတက်နိုင်အောင်အတွေးခေါ်တွေအလုံးပြောင်းလဲသင့်ပြောင်းလဲရမှာပဲလေ။နောက်ပြီးတော့ခုနရိုးရတော့ကျွန်တော်ထိန်းသိမ်းရမှာပါ။နောက်ပြီးတော့ခစ်ကိုလည်းမပြောင်းကျွန်တော်ကြိုးစားပြီးလိုက်ရမှာပါ။ရှေးရိုးဟိုဘောမလက်ခံသင့်တဲ့အပိုင်းတွေကိုလည်းပဲကျွန်တော်လက်မော်ဒင်ချလာခဲ့ရမယ်လေ။အဲဒီတော့ဟိုတခါတလေအစွန်းရောက်တဲ့ရှေးရိုးလေးတွေရှိတယ်လေ။အဲ့ဒါကျွန်တော်ညာတော့အပြင်နားလေတဘောပေါက်ပြီးတော့ချင်းချင်းပြီးတော့လုတ်ကင်းဆရာတော့ဆရာပြောလိုက်တာလည်းလုံလောက်ပါပြီကျွန်တော်ဒီကရှိတဲ့ကျွန်တော်ရဲ့ပရိသတ်တွေအတွက်ကျွန်တော်အမှားလေးပေါ့လေဟိုကကျွန်တော်ဆရာကျွန်တော်ဒီပိုပူလာဖြစ်ဖို့ဆိုတဲ့ဝါဒနာနဲ့ပဲကျွန်တော်တို့တက်လာတာပေါ့ဒီလက်ကြီးရခံတယ်ဒါပေမဲ့နောက်ပိုင်းကျတော့ကျွန်တော်ဒီဟိုဘယ်လိုမျိုးမဆိုကိုယ်ရင်ချင်းမို့တော့ကိုဟိုတင်သားချင်းတိုင်းပဲလေဒါတော့ကိုယ်ရင်ချစ်တိုင်းပဲအဲ့တော့ကျွန်တော်စစ်စစ်တော့အလုပ်ပညာအဲလမ်းကြောင်းမှာကျွန်တော်ဒီရိုးရာတွေပဲကျွန်တော်ဟိုပရိသတ်ရဲ့ဟိုတုံ့တနေတဲ့ရိုးရာလေးလေးကျွန်တော်ဖြစ်ဆွဲပြီးတော့ဟိုပို့ပြီးတော့ကျွန်တော်လုပ်ဖြစ်သွားမယ်လို့ပဲကျွန်တော်ဟိုပြောချင်ပါတယ်။ဒီမှာအီးမတ်ပြူရဲ့ဆရာဝန် line လို့ engineer line လို့အဲ့ဒါတွေအတွက်လည်းတက်ဖို့အမှတ်မိတယ်။ဒါပေမဲ့သူက music ပဲလုပ်ချင်တယ်။အဲ့လိုလူဘယ်လိုအကြံပေးမလဲ။အဲ့ဒါတော့အရန်ကောင်းတယ်လို့အကြံပေးရတယ်လည်းကျွန်တော်တို့တကူကောင်းဆန်ရဖြစ်နေဦးမှာဘာပြောစောဘယ်လိုကိုကြံပေးမလားဘာပြောစောနှစ်ခုလုံးခွာလို့ကိုကြံပေးဘာပြောစောကိုကမျူဇီရှန်ဖြစ်နေတဲ့အတွက်အဲဒီလူမျူဇီဝါဒနာပါတော့မျူဇီလုပ်လို့ရှိရင်အရန်ကောင်းမှလုပ်ပြောနေတာကိုကတကူကောင်းဆန်ရဖြစ်ပြောအဲမကောင်းလို့ပြောပြတာသူ့ဝါဒနာပိတ်ပင်လို့ဖြစ်နေပါလေကျွန်တော်ကိုကမြောက်ပေးလိုက်ရင်မဖြစ်လာရင်ဟောဒါပေမဲ့ဒါမှတစ်ခုလို့ရှိတယ်ဗျာအဲ့လိုမျိုးပုံစံနဲ့လုပ်နေတဲ့လူတွေအများကြီးပါလေအခုစေချောင်းလည်းတက်တယ်ဥပမာလို့အခုဆိုကျွန်တော်တို့လီစာကြရတဲ့ပုံကိုကိုစူးတူတူလို့မျိုးဆိုသူကစေချောင်းလည်းတက်တယ်သူအသိပညာပိုင်းမှာလည်းသူကလုပ်တယ်အဲ့လိုနေမျိုးစီးလို့ပါတယ်အဲ့လိုကျွန်တော်တို့အရင်ကိုစောလမ်းမှာဟုတ်ကဲ့အဲ့လိုမျိုးတွေစင်ဒီမှာရှိတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုမျိုးကျွန်တော်တို့လီစာတဲ့ပုံကိုတွေဆိုရင်လည်းသူကအသိပညာရဲ့သူတို့ရဲ့သူတို့ဝါဒနာပါတယ်အနုပညာလည်းသူတို့လောက်တယ်လို့တခြားသူတို့ရဲ့လုပ်ငန်းပါလည်းသူတို့မလေးနေမလားတွေ့ပြီးတော့တွေ့ဖက်ပြီးတော့လောက်တာမျိုးရှိပါတယ်ဒါမှကျွန်တော်တို့အဲ့လိုမျိုးလူကျွန်တော်တို့လေးစားပါတယ်ဟုတ်ကဲ့ရှူးလုံးရှိဘူး recording လို့ပြီးတော့လုပ်လို့ရှိပါတယ်ဒီအိမ်မက်ဆိုရင်အစိုးရလေးနည်းနည်းပါကျွန်တော် recording တွေတီးနေပါတယ်ဒီကိုရဲ့လူမျိုးတွေနဲ့ပြန်တွေ့ရတဲ့အချိန်မှာဟိုဘယ်လိုခံစားရလဲအဲဒီရလာတဲ့အတွက်ကျွန်တော်တို့အရင်ဝန်တာပါတယ်ဒါမှရာဒီဥတုအခြေအနေတွေရောလူနေမှုပုံစံတွေရောမတူတဲ့အပိုင်းတွေတွေ့ရတာပေါ့ဒါမှကျွန်တော်တို့အသည့်အစမ်းတွေဖြစ်နေတဲ့အတွက်ကျွန်တော်တို့အဲ့ဒီပုံမှာကျွန်တော်တို့ကြည်နပ်ပါလေဝန်တာပါလေဒီမှာရှိတဲ့လူတွေကိုကျွန်တော်တို့ပြန်တွေ့ရတဲ့ဆိုမှကျွန်တော်ကဒီရောက်လာတော့အာမြို့ကြီးပြကြီးအကြီးဆိုပြီးတော့ကျွန်တော်ကအရင်တဘောတွေကြားပြီးတော့အဲ့ဒါကြည်နပ်နေတယ်လို့တစ်ဖက်မှာကျွန်တော်ပြန်ကြည့်တော့ရှိန်တယ်လို့လည်းဖြစ်တယ်ခင်ဗျာအဲ့ဒီနေရာရောက်တော့အတိုင်းဝိုင်းကြီးတဲ့အခါရှိန်ဒါမှကျွန်လူမျိုးတွေကိုလူမျိုးတွေကိုပြန်တွေးတဲ့အခါမှာကျတော့ကိုကပြန်ကြည်နဲ့ပါပြီးတော့ကိုယောကိုပြန်ရတယ်လို့ပြန်ခံစားရခင်ဗျာအဲ့လိုသူတို့လည်းပြောသူတို့ကျွန်တော်လည်းပြောပါလားသူတို့ဟိုအပြောတွေကျွန်တော်တို့ယူဆောင်လာပြီးသူတို့လည်းကျွန်တော်တို့ပြန်ပြီးတော့နှွေထွေမှုပြီးအပြန်တယ်ဗောဗျာအဲ့ဒီပုံမှာကျွန်တော်တို့ဝမ်းမြောက်မိတယ်ကြည်နပ်မိတယ်အဲ့လိုအရင်ပြောပါလားဟုတ်ကဲ့ဒီကလူငယ်လေးဒီကလူငယ်လေးကျွန်တော်အဓိကပြောချင်ပါလားသူတို့မှာအများကြီးအခွင့်အရေးရှိပါလားကျွန်တော်ထက်စားရင်အများကြီးသူတို့မှာလောက်ပိုင်ခွင့်နဲ့ရှိတယ်သူတို့မှာကဘာကြုံနိုင်တဲ့အခွင့်အရေးသူတို့ပိုင်ဆိုင်နိုင်ပါလားကျွန်တော်တို့တွေမရနိုင်တဲ့အခွင့်အရေးမျိုးသူတို့တွေအများကြီးရနိုင်ပါ